ဒါအခုကချင်ပြည်နယ်စစ်ဘေးဒုက္ခသည်တွေလူတန်းမှုအတွက်ဆိုပြီးတော့ပိုင်းရလန်ခွင့်ရကိုရဲလွင်တို့ဖွဲ့မှာကျွန်တော်ပါဝင်လိုက်ပါပြီးတော့အခုဆိုရင်ကာပွဲသားတန်းတွေကစိုင်းနေမှာအဲပွဲသားတန်းကြီးကိုရဲကနေပြီးတော့ကိုတိုင်းလိုက်လံကောက်ခံနေတာဖြစ်ပါတယ်ငင်းငင်းအတွက်မြတ်ပြည်သူလူထုရဲ့ဖြူစင်းတဲ့တရားငွေကိုလက်ခံပြီးတော့နေသက်ဒေသစစ်ဘေးကြောင့်ဒုက္ခရောက်နေတဲ့တိုင်းသားလူထုကိုကျွန်တော်တို့ကူညီကယ်ဆယ်ဖို့ကြိုးစားနေကြတာပါကျေးဇူးအများကြီးတင်ပါတယ်ခင်ဗျာအခုဆိုရင်ဒါမျိုးချစ်စိတ်ထက်သန်တဲ့ကျွန်တော်တို့တိုင်းသားညီကိုများအတွက်မိသားစုကျေးဇူးအရပြီတော့အခုလိုထည့်ပို့ပါတယ်ခင်ဗျာဟုတ်ကဲ့ကျေးဇူးအများကြီးတင်ပါတယ်ဟိုဒီရတယ်ခဲဒါကာပူဇာတဲ့နေ့မှာကျွန်တော်တို့ဒီဇိုင်းဝင်ဒီဇိုင်းထွက်ဒီမဲ့ကိုစင်စားရှိတော့ဒီတော့ကြတယ်ခင်ဗျာဟုတ်ကဲ့ကျွန်တော်တို့ပိုင်းရလန်ကွင်ရက်ကနေပြီးတော့ဟိုဘက်မှာကျွန်တော်တို့ဖြောပြေးมาပါအကိုတို့လည်းလာရောအားပေးလို့ရပါတယ်မတိကွင်တိကွင်ဟိုဘက်မှာဒါတွေကိုတိုင်းသားစစ်ဘေးတန်တင်နေတဲ့တိုင်းသားတွေကိုကျွန်တော်တို့ဖေးဖို့ကူညီมาဖြစ်ပါတယ်ဟုတ်ကဲ့ကျေးဇူးအများကြီးတင်ပါတယ်ဒီဝိုင်းလည်းလာအားပေးပါဦးကဲဒီမှာဟုတ်ကဲ့ဟုတ်ပြီကိုဒီနေ့ကျေးဇူးအများကြီးနေကိုတချင်ရမလို့ဆိုပါအခုဆိုမယ်ခင်ဗျအခုပြင်နေပါခင်ဗျခဏနေဆိုပါမယ်ကျွန်တော်တို့ဟုတ်တယ်ကိုဟုတ်ပါတယ်ကိုရဲလွင်ကိုကိုတိုးတော့အကုန်ပါပါတယ်ကိုကချင်ပြီလဲစစ်ပေးဒုက္ခပိုင်းလန်ကွင်းရက်ကနေကျွန်တော်တို့ဟိုဘက်မှာဖြောပြပါမယ်ကိုပြင်နေပါတယ်ဆင်းပြင်နေပါတယ်ကိုဒါရောအားပေးလို့ရပါကိုမစီဝိုင်းမှာလုံးနေပြီပါမမပေါ့ပါစတော့မယ်ကိုနော်ခဏနေလာအားပေးပါအခုကကြုံပြီးတော့လူငွေလိုက်ကောက်ထားတာပါပြီးတော့တခါလဲအပြီးလူလိုက်လို့ရအောင်လို့ဆိုပြီးတော့ရတယ်လူတွေခွေးကြောက်ပြောင်းပါဟုတ်ဟုတ်ကဲ့အခုဒီမှာလာထည့်ပါဦးနဲ့ခုနမှပြောပြမိမယ်တော့ဦးနော်ပြင်းနေတယ်ခင်ဗျခဏဒီကိစ္စကတော့ဘာလို့လဲ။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 ဘာလို